ရီချက်ချက်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ခုကျွန်တော်တို့ဆယ်ရီချက်ချက်အစီအစဉ်မှာကျွန်တော်နဲ့အတူရှိနေတဲ့ဆယ်ရီ2ကတော့တက်တက်ကလေးနဲ့အရန်ချက်စရာကောင်းတဲ့ညီမလေးစိုးပြည့်သည်ဖြစ်ပါရယ်ခင်ဗျာ။ဟုတ်ကဲ့ပါ။လူတိုင်းမှာပြင်လဲတန်းချမိတဲ့အမှတ်တရတွေရှိစမြဲပါ။ပရိသတ်ကြီးမစိုးပြည့်မှလည်းငငယ်ကအမှတ်ရစရာတွေကိုတပုံလေးတွေနဲ့တစ်စင်ကြည့်လိုက်ကြရအောင်နော်။ລະຄູຟ້ອງແມ່ນແດ່ດາດາເບບີຊຸມຢູ່ບໍ່ເນາະເອີ້ລະຍາມມາເດບເຍຍຍ້ອນຢ່າຂຶ້ນແມ່ລາຕາແມ່ຂຶ້ນແມ່ຫາລາຕາລາຊິບໍ່ແມ່ຂຶ້ນແມ່ອັນນັ້ນລະອ້າຍປົ່ງມາຊິຊຸມນະຄູອຈາຍດ້ວຍລະອ່າຕິດແດ່ຕິດແດ່ອະກຸນະຄູແມ່ມະຫານະຄູບໍ່ຍາມມາເດອັນນັ້ນນະຄູອ່າອັນອຈາຍຊຸມນະຄູຈາຍແດ່ພິມောက်ດາມောက်ດີແດ່ອໍອັນຫາໂອອັນນັ້ນອະກຸບໍ່ລູລາວ່າແດ່ອ່າມືມຍາເຮັດງາຕະມີນະຄູຈາຍປະຍະຕະນາແລ້ວຊတော့ခါနေလို့ရှိရင်ဟိုဒီလောက်ပေါ့နော်နှစ်ဘက်လောက်ဆိုဒီလောက်ပဲအဲ့လောက်ပဲတိန်းနေအဲ့လိုအကြီးထိမလဲတချို့အကြရှိရလေအကော့အပြည့်လိမ့်ဟာအဲ့ခါကျတော့သခင်ကမပေါ့တော့ဘူးလေအဲ့ဒီလောက်ပဲလက်သုံးလုံးနဲ့လေးလောင်းမှာတော့တော့ပြီးကနှစ်ဖူးလေးအဲ့လိုဖြစ်ဖြစ်ပေးရငယ်ငယ်တော့ဆိုရင်နည်းနည်းပြင်လို့ရအော်လို့ပြောဆိုအဲ့အဲ့တော့ဟိုသခင်ကဒီနားတွေပါဒီနားတွေရောက်ကုန်တော့အမွေးကဒီထိရှိတယ်ဟုတ်ပါဟုတ်ကဲ့ဒါမျိုးကျူးတင်ရမလားမင်းကျေးဇူးပြန်ပေါ်လေးอ่ะဒါသွေးသီးနေပုံအဲ့သွေးသီးရတော့အဲ့ဘူဂျိုအမတက်ရရောဖြစ်မှာတယ်နော်ဘူဂျိုတော့မတက်ဘူးဆိုပြရဟုတ်လားမတက်ဘူးဘူဂျိုတက်တဲ့အရွယ်ပေါ့သူငယ်တန်းမတက်သေးဘူးပေါ့နော်အဲ့အရွယ်တော့ပေါ့အဲ့အရွယ်တော့တုံးကအဲ့ညီလေးကငယ်တော့ကမာကြီးပေးထားတဲ့အင်းကြီးဩဟာမိုက်ဆူဟာအဲ့ချိန်တော့တောင်းစားတက်ပြီးချင်တယ်နော်မတက်သေးမတက်သေးဟုတ်အဲ့တော့ဘူဂျိုမရှိဘူးဘူဂျိုမတက်ဘူးနော်ဘူဂျိုမတက်ဖြစ်တာကျောင်းဟိုကသူငယ်တန်းကတက်မှာတောင်းတော့တော့ပေါ့အကျောင်းကသူငယ်တန်းကနေစားတက်တာအဲ့လိုဘူဂျိုတော့မတက်ဘူးမတက်ဘူးအဲ့အကောင်းတယ်ညီမလေးဘူဂျိုတက်ငယ်တဲ့စားချက်နေရမှာဟုတ်တယ်အကျောင်းအကျောင်းဆော့ဟုတ်ကဲ့ပါဒါဆိုသာသူ့ရနေပုံပေါ့နော်ဒါဟုတ်သူ့ရတယ်ဆိုတာစတော်လို့ရတာပေါ့ဟုတ်တယ်မလားတော်ရချင်းရပါပဲအဲ့တော့ဟိုကျမတွေကဒါပေါ့နော်ဒါစတော်ရဲ့ခရီးချစ်ကြအများတယ်အဲ့တော့သူ့ပြရောဒီကျမတွေရဲ့အမှတ်တရပေါ့နော်အမှတ်တရရှိနေတဲ့ဆီယမအခုခင်ဒီပေါ့နော်ထဲထဲမှာသတိရနေကိုချစ်တဲ့ဆီယမပေါ့ဘယ်လိုဖြစ်မလဲအာဆီယမရတော့အကုန်လုံးတော့သူ့ပြရချစ်တယ်ဆီယမချောချောလေးဆိုကိုကပန်းပေးရတာနဲ့တော့ဆွဲချင်းနေငယ်ရတော့ဒါပြအဲဆိုပြရတော့ဆီယမားတွေလည်းချစ်တယ်ဟုတ်ဆီယမားတွေကိုချစ်လည်းချစ်တယ်ကြောက်လည်းကြောက်တယ်ဟုတ်ဟုတ်ဘလို့အချိန်မျိုးကြောက်တော့ဆိုတော့အဲ့လိုအင်စာပေးလိုက်ပြီဆိုလို့ရှိရင်ဟိုအင်စာအဲ့လိုကိုမပီးတာကိုမပီးမှလေအရန်ကြောက်တယ်အဲ့အင်စာဆိုပြီးအောင်ရေးတယ်ပြီးအောင်ကြက်တယ်ဒါပေမဲ့ငငယ်တွေကတယောက်ဆောင်တယ်ဟုတ်လားဘလို့ငငယ်တွေတယောက်ဆောင်လို့တယောက်ဆောင်ဘလို့တယောက်ဆောင်ဆီယမားတွေရွှေ့ရှင်ပြရတာလားဟာတော့ဒီကအဲ့တော့ကစားမရဘူးသူကဒီပိုက်ပေါ့နော်ဒီပိုက်သူကြီးချက်ခိုင်းတာစားမရဘူးမရတဲ့ခါကျတော့ရကြအောင်ဆောင်တာပေါ့နော်ရကြဘူးလို့ဆောင်တော့ဆောင်လို့ဆီယမရရှိရလေးကိုစားမရတော့မယ်ဆိုចောင်းသားတွေကိုလှမ်းကြည့်လိုက်တယ်လှမ်းကြည့်လို့ရှိရင်ဟိုစားရတဲ့ចောင်းသားနဲ့စားမရတဲ့ចောင်းသားနည်းနည်းတော့ကွာတယ်စားမရအောင်ဆိုလို့ရှိရင်နည်းနည်းပုံပြဖို့ pressure အဲ့လိုလို့ရှိရတော့လို့ရှိရဲစားရရဆိုလို့ရှိရင်ဒီလိုနေရလေအဲ့ဒီတငယ်ချင်းတွေလည်းမအောင်ငငယ်ကအဲ့လိုစာပြန်ခဲ့တူဖြီးတာပေါ့နော်အဲ့လိုပြန်ခဲ့တယ်ပြီးတော့ကဲဝော်ကဲဘက်အဲ့လိုတငယ်ချင်းတွေရောမရှိလားရှိရဒီဘက်ကတငယ်ချင်းကြီးသဘေးကဘေးကတငယ်ချင်းကအခုရန်ကုန်မှာရှိရအခုချိန်ကြီးလည်းတွဲသေးတယ်တွဲဖြစ်တယ်ဒီဘက်ကဒီဘက်အစွန်ဆုံးကတယောက်ကလည်းရန်ကုန်မှာရှိရဒီဘက်ကတယောက်ကတော့မရှိဘူးသူကနေပြီးတော့မှာမဟုတ်ဘူးတချို့တငယ်ချင်းတွေကြာလဲကိုယ်နဲ့ပြန်တွေ့တယ်အရင်ပြန်တွေ့တယ်အဲ့လိုဟိုဆိုပြီး Facebook မှာဆိုလည်းခဏခဏတင်တယ်အဲ့လိုတငယ်ချင်းတွေလာလို့ရှိရင်လေအခုငယ်ရတငယ်ချင်းတွေဟိုအဆင့်တစ်ရအောင်ပြန်နေဆိုတော့ပုံစံမျိုးလေးအဲ့လိုမျိုးလေးကိုစာအပြန်ကျကြတယ်လို့ပြောလို့ဟုတ်စာတော့အပြန်ကျတယ်အဲ့လိုမျိုးအဆင့်တစ်ကတော့အရန်လိုချင်တယ်လေအဆင့်တစ်ရန်လိုချင်တယ်အဲ့လိုငယ်ငယ်တုန်းကဆိုရင်အမတ်
အတရာပေးရဆိုလို့ရှိရင်အဲ့လို68မှတ်လောက်ရပြီဆိုငိုပြီအဲ့လိုခလေးဟိုစာဝါဒနာပါလားဆိုတာစာဝါဒနာမပါဘူးဆိုပြီးကလုံးဝစာဝါဒနာမပါဘူးဒါပေမဲ့အဲ့လိုအမှတ်လိုခြင်းနဲ့အဲအိမ်ပြန်ရင်ကြွားခြင်းနဲ့သမီးအစင်ဘလောက်ရပါလဲဆိုပြီးတော့အဲ့လိုကြွားခြင်းနဲ့ဟိုနောက်ပြီးတော့တကယ်ချင်းနေဆိုလို့ရှင်လဲသူကအစင်သေးရဆိုအစင်တက်ကအဲ့လိုရှိတာဟိုအစင်တက်ဟိုနှစ်သုံးပေါ့နော်အဲ့လိုမျိုးဝင်းချင်တာပေါ့နော်အဲ့လိုမျိုးစာပြိုင်ချက်တယ်စာပြိုင်ချက်တယ်စာပြိုင်ချက်မှလဲဆိုပြီးတော့စာပူရဒါပေါ့နော်အခုဒီပုံမှာဆိုရင်ဒါအနုပညာမောင်နှမရေပါမာကြီးတို့မက်ကတ်ရာတို့ဟိုအများကြီးပဲနော်ဆိုတော့ဒီလူတို့မနေ့ကတော့နော်အခုလုံးပဲဟုတ်အဲ့ရှင်တော့မဆိုးကြီးတော့ဆိုတာအရန်အောင်မြင်နေပေါ်တော့ဒါထိတ်ဆုံးအထင်ရတဲ့အောင်မြင်နေတဲ့ခါကျတော့အဲ့လိုမျိုးသူတို့ဇာတာဦးဆိုလို့ရှိရင်အောင်မြင်မြင်လို့ပေါ့သူတို့အဲ့ရှင်တော့ငင်းတော့အားကြမှာပေါ့အဲ့လိုမျိုးဘယ်လိုမျိုးအားကြခဲ့တယ်နော်ဗျသတိမှာငါလည်းငါအမရဲ့လူမျိုးပေါ့နော်ဒါအောင်မြင်တဲ့ဒါမင်းကြီးတရားပေါ့နော်အနုပညာရှင်တရားဖြစ်မယ်ဆိုပြီးအဲ့လိုမျိုးစိတ်ကူးခဲ့တာတွေးခဲ့တာရှိတာအဲစိတ်ကူးခဲ့တာပေါ့သူကြီးကလေးဘွားကဆိုရင်ဆိုပြီးကတောင်မှနေတယ်တောင်မှနေအဲ့ချိန်မှာဆိုပြီးဟိုမွေးတဲ့အချိန်မှာမာကြီးတို့ကအရန်အောင်မြင်နေတဲ့အချိန်ဟုတ်ဟုတ်ဟုတ်အော်ဆိုပြီးတိတတ်တဲ့အရွယ်မှာမဘာကအရန်အောင်မြင်နေပြီအဲ့အချိန်မှာအော်ဆိုပြီးမမေးရရှူတင်လိုက်သွားပူတာဆိုရင်ဆိုပြီးဟိုကိုလွန်မိုးနဲ့ကိုလွန်မိုးနဲ့မဘာနဲ့ရိုက်တဲ့ရိုက်ကွန်လိုက်သွားပူတာအဲ့အိတ်ကားကไอ้กามาดาไอ้โหล slow white ไอ้นี่ไอ้นี่เนี่ยไอ้โหลอยู่ป่ะเนาะปั้นฉันแท้มาอ๋อไอ้ไอ้พี่อ่ะแม้ตาเนี่ยลาพี่อ่ะคิสไปได้แกไอ้คันนี้ไล่တော့ไอ้โหลอ่ะแม่ๆอ่ะไอ้มาป่ะเนาะงาแลไอ้โหลอยู่ตีอูส่องจินตีอูตีอูส่องจินเนี่ยโหเลิกจี้จินเนี่ยป่ะเนาะตีอูส่องจี้จินเนี่ยဆိုပြီးတော့ไอ้โหลတော့ဆိုပြီးတော့มาตาไอ้วุฒิริบายဖတ်လို့ရှင်လဲไอ้แท้อ่ะตอกีดันเนาะดิไล่ๆဟုတ်ဟုတ်ไอ้เนี่ยแม่นมีเนี่ยมาคันลาหมดအဲ့လိုမျိုးမင်းမင်းနေရာဝင်ခံစားရတယ်။အပြီးတော့ဟိုဖတ်လိုက်ရင်ဟို flow ရှိရလေ။အဲ့ flow တွေကိုအဲ့လိုဘယ်လိုပြောမလဲစိတ်ထဲကနေလိုက်လိုက်ပြီးတော့ like ပြောကြည့်ရအောင်။အဲ့တော့သူကဒါဒါရတော့ကြည့်ရမင်းမင်းရောပါတယ်နော်။ပုံလေးအားတော့တကယ်အမှတ်တရတွေယူနော်။ဟုတ်ကဲ့ပါ။အခုဆိုရင်တော့ညီမလေးစုပေးစင်နဲ့ပတ်သက်ပြီးတော့အသိလူရာတွေမေးခဲ့ပြီဆိုပေမဲ့လည်းနောက်ထပ်လူပညာရှင်ရဲ့သိကျင်စရာအကြောင်းအရာတွေအများကြီးကျန်ပါသေးတယ်။ဟုတ်ကဲ့ပါ။နောက်ထပ်ပြောပြစင်တဲ့အကြောင်းအရာတစ်ခုကတော့popular ကိုပြောချင်တဲ့ popular အကြောင်းမှဖြစ်ပါတယ်ရှင်အားလုံးတွေ Sally ချစ်ချက်